နှင်းငွေနှင်းမုံတွေကပတ်ဝန်းကျင်မှာတဖြောက်ဖြောက်ကျဆင်းနေပါတယ်။တောင်ကုန်းလေးတစ်ခုကြီးအပေါ်ဘက်ပိုင်းမှာလူတစ်ယောက်မတ်တရက်ရင်အရှိတ်ဘက်စီလိုဆူဆူနေနေကြည့်နေပါသည်။နှင်းငွေတွေတလူလူပြန့်လွင့်နေတော့နှစ်ချို့ရွာလေးတွေရွာပါပဲ။ဒီရွာမှာကမျက်လက်ပညာရှင်တွေစုပေါင်းနေထိုင်ကြသေးတယ်။တရွာလုံးကိုစီးမိုးကြည့်နိုင်တော့တောင်ကုန်းမြင့်လေးမို့နိုးထတဝင်းသားမပြူသေးတော့ရွာလေးကိုကြည့်ရသည်မှာအေးချမ်းတိတ်ဆိတ်နေတယ်။သို့ပေမဲ့ဒီရွာရဲ့ပူလောင်မှုကိုတော့ရွာမှာနေထိုင်သူတွေမှလွဲ၍ဘယ်သူမှမသိကြကိုဝမ်းနာကိုတာတိဆိုတလို့ပါပဲရွာရဲ့ဒုက္ခကိုရွာကန်တွေသာသိနေတယ်ရွာလေးပေါ်တို့နှင်းဆက်တွေကြာဆင်းနေပုံကိုကြည့်ရင်ကျင်ထဲမှာကြည်နူးနေမိတယ်ဒီတောင်ကုန်းလေးပေါ်မှာမနှက်ခင်းမြင်ခွင့်ရမြင်ရဒီမှာဘာနဲ့မှမလဲနိုင်တော့ပကြီးကားတစ်ချက်ကိုကြည့်ရှုနေရတယ်လို့ပါပဲကျင်ထဲမှာအေးချမ်းမှုရောကြည်နူးမှုရောပျော်ရွှင်မှုရောရတပေါင်းစုံကိုတနေ့ဒီခံစားနေရပါတယ်။အော်ကိုးချောင်းရွာလေးဘာလူလူနဲ့တူတောင်ဒီရွာကိုရောက်နေတာ၃ရက်ပြည့်သွားပြီပဲ။၃ရက်တာပြည့်သွားခဲ့ပါတယ်။သူလိုချင်တော့တရင်နဲ့ပတ်သက်ပြီးဘာတကူမှမရရှိခဲ့။ဒီရွယ်ချက်မပြေးသည့်အပြင်ပြဿနာကြားတဲ့ပင်မြတ်သွားရသေးသည်။ကိုကိုထမင်းကျွေးထားတော့လေကျေးဇူးပြုရမည်ပေါ့။ဘယ်တက်နိုင်မလဲ။မင်းညာကစောညိုတို့ပြန်သွားတော့သူ့ကိုတရွာလုံးကဝိုင်းဝန်းချီးကျူးကြသည်။အော်တည်သွားပြီးသည့်တိုင်အောင်အမေကအခုချိန်ထိသူ့ကိုတင့်တယ်နေသည်တေးပါလားဒီပညာတွေကအမေသင်ပေးခဲ့တဲ့ပညာတွေရောက်လေရာရက်မှာသူ့ကိုထမင်းကျွေးနေတဲ့ပညာတွေလူထင်မသေးတဲ့ပညာတွေပေါ့ဒီပညာတွေသင်ပေးခဲ့တဲ့အမေကိုသူမသိခင်တော့ယေရှုဆက်ချင်ပါသေးတယ်ဒါကြောင့်လည်းပဲအရက်တကနေတကာလှည့်ပြီးကြာဖွေနေခဲ့တာပေါ့အမေရဲ့တစ္ဆာအမေရဲ့တိတ်ခါနဲ့ဒါတယောက်ကိုခက်ခဲပင်ပန်းစွာလူလားမြောက်စေခဲ့တာတွေကိုပြောပြခြင်းပါသေးသည်အမေရဲ့ဆန္ဒကိုဖြည့်ဆည်းပေးခြင်းပါသေးသည်ဘဝလှိုင်းတန်ရဲ့ရိုက်ခတ်မှုတွေကိုဒါတယောက်လက်မှဆွဲလို့ကြံ့ကြံ့ခံရင်ဆိုင်ခဲ့တဲ့အမေဘယ်တော့မှအရှုံးမပေးခဲ့တဲ့အမေအားငယ်စိတ်တွေကြောက်စိတ်တွေခန္ဓာကိုယ်တွေကိုဘယ်တော့မှအဝင်မခံခဲ့တဲ့အမေဘလောက်ပဲပင်ပန်းပါသည်ခေါင်းမငုံအောက်မကျိုးခဲ့တဲ့အမေအမြဲတမ်းခေါင်းမောနေတတ်တဲ့အမေရုံရောစိတ်ပါမနှိမ့်ကြခဲ့တဲ့အမေသူ့ရဲ့ထာဝရစံပြအမေအောင်မေသတိရလာဒီမို့လွယ်ထားသောအိတ်လေးကိုချွတ်ခါရင်မာပွေ့ပိုက်ထားမိသည်မျက်ဝန်းမှာလည်းမျက်ရည်ကြီးတို့ရေဝဲလာသည်ထင်ပြီးမှတတိယကမျက်လုံးကိုအသင်းပိတ်ပစ်လိုက်သည်အမေကငိုတာလုံးဝမကြိုက်သူကိုယ်တိုင်လည်းမငိုတလို့ဝေးထားသောသားကိုလည်းမငိုစေရရင်သားရနေလိုလားမသိမျက်လုံးအင်ကချက်ချင်းပင်ခန်းချောက်သွားသလားထင်ရသည်ထိုစဉ်မှာပင်နေဝန်းနီနီကအရှိတုံးတွင်မှထွန်းတောက်ဆပြုလာသည်နေရောင်ဝဝါတို့လည်းနှင်းငွေတို့အကြားတို့နေရောင်ဝဝါတို့လည်းနှင်းငွေတို့အကြားတို့အလူအယက်ထိုးကြလာကြသည်ကိုเจ้าရွာလေးကတမျိုးကြီးလို့ကောင်းနေပြန်ပါသည်ဘုံကြောင်းစီမှဖောင်းလောင်းထိုးတံကိုလည်းကြားရသေးသည်နေထွက်ပြီးမို့ခရီးဆက်ရပါတော့မည်သုံးပင်ပါသွားသည့်လမ်းကိုညကဥယူဝါထံမေးထားသည်မို့အခက်ခဲတော့ရှိမည်မဟုတ်ပါအလုံသွားမဲ့လူစုနဲ့လိုက်ရန်ပြောတော့လဲသူမသွားခြင်းအေးစစ်စစ်တာအုံနောက်ဆေးလေးတဘောတယောက်တည်းသွားခြင်းသည်ပြီးတော့ခန္ဓာကိုယ်လည်းအားတစ်တပံလန်းဆန်းစေခြင်းနေပါပြီတွင်စီးနေသည့်ရေမှာသူ့ခန္ဓာကိုယ်ကိုအကြာကြီးစိမ်ပစ်ခြင်းနေသည်အာရပါရရေချိုးခြင်းစိတ်တွေလည်းတဖွာဖွာဖြစ်ထွန်းနေသည်တောင်ကုန်းလေးပေါ်မှတရွေ့ရွေ့ဆင်းလာခဲ့သည်နေရောင်ပြပြအောင်မှာတောလန်းလေးကရှင်းလင်းနေသည်အိတ်တန်းတက်ခါသာကြေးငတ်တွေရဲ့ကြီးအားအော်တန်တွေကိုလည်းကြားရသေးသည်ဒီပင်တရွက်တွေကနှင်းငွေနဲ့စိမ့်ဆိုပြီးအသက်ရှူရတာလွတ်လပ်ပေါ်ပါနေစိတ်ကြည်နူးဝယ်ပါပဲရိုးစစ်ပဝင်းကျင်ဟာကြည်ကြည်နူးနူးကြည့်ရင်တလန်းချင်းလျှောက်လာခဲ့မိသည်စိတ်ထဲမှာရှိနေသောအပူတွေတောကတွေခဏတာလွင့်ပြောက်သွားသလိုရှောက်ကောင်းကောင်းနဲ့ရှောက်လာလိုက်ဒီမှာညီမြခီးဝေးသွားသည်မသိတစ်ပင်ကြီးတွေထူထပ်ပေါ်များသောနေရာတစ်ခုတို့ရောက်စင်မှာပဲသုံးမင်ရွာသွားမလို့လားသူရဲ့ကောင်းလေးမမထင်ကြားလိုက်ရတော့အတန်ကြောင့်ရင်တစ်ချက်ဇက်ခနဲခုံကခြေစုံရက်မိသွားသည်ချက်ချင်းပင်အရက်လေးမျက်နှာကိုစူးစမ်းလိုက်တော့မရှာနဲ့အောင်တွေ့မှာမဟုတ်သေးဘူးဆက်လျှောက်လာခဲ့ကျက်သိန်းတို့ပင်ဖြင်းကနေထားမိသွားပါသည်စကားတန်ကကြီးကျယ်ခမ်းနားနေပြီးအရက်ပေါင်းစုံမှပြန်လွင့်လာနေတယ်လို့ဥယူဝါလာတွေးထင်မိပေမဲ့မဖြစ်နိုင်ပါဥယူဝါနဲ့အတန်မတူကျေတာချင်းသူပေမဲ့ဒီအတန်ကပုံမိုကြည်လင်တောက်ဆူးနေသည်ကြောက်စိတ်မဖြစ်ပေမဲ့တလန်းချင်းကိုသတိနဲ့ဆက်လန်းလိုက်သည်10လန်းကြော်လောက်လှမ်းပြီးတော့ရပြီညာဘက်ကိုလှည့်လိုက်ရိုးစစ်ဇက်ကနေလှည့်လိုက်စဉ်ဟင်းပါဇက်မှာစေးတံခဲထားတော့လူကြီးတယောက်တစ်ပင်ကိုမိကထိုင်နေသည်သူမမြင်ဘူးပါဥပဒေယုံမှာ
ခန့်ခန့်ညာညာမရှိပေမဲ့ကြီးကြီးစင်စင်တော့ရှိသည်ထိုင်နေပုံကတော့တက်တောင့်တက်တာပါပဲအင်ကြီးအဖြူပွားပွားကြီးကိုဝတ်ထားပြီးအသက်မှာ60ဝန်းကျင်ရှိမည်ဟုခံမှန်းမိပါသည်သပင်တွေမှာတကောင်လုံးနီးပါးအဖြူဖုံးနေပြီးမုတ်စိတ်မွေအချို့လည်းအောက်ကိုရှည်ကျနေ၏ထိုစဉ်မှာပင်နောက်ထပ်စကားတန်ကိုထပ်ကြားရ၏ညာကကိစ္စအတွက်မင်းကိုကျေးဇူးများကြီးတင်ပါတယ်ဦးတို့ဘယ်သူမှမရောက်မလာတဲ့အချိန်မှာမင်းကယ်ပေးလို့တာပေါ့ရိုးစစ်မျက်မှောင်ကျုံမိသွား၏ကိုเจ้าရွာသားတူဖြစ်ပုံရလေသည်လူကြီးကစေးတံကိုတစ်ချက်ဖွာရင်းမင်းစောကြီးထလာတာပဲဘုံကြောင်းဝင်ပြီးဖျားကြော့ခဲ့သေးတယ်ပေါ့ဗျာရိုးစစ်ဗျာမိသွားတော့ဟုတ်တယ်လေမင်းဖျားကြော့ခဲ့တာပဲသုံးပုံဖေးနီတောင်ဝင်ရွှေ့ခဲ့သေးတယ်မဟုတ်ပါလားသူ့မျက်လုံးပြူးကလူကအလိုလိုထိုလူကြီးအနာတိုးကပ်သွားမိသည်ဘာကြောင့်မနက်ကသူလှုပ်ခဲ့တာတွေကိုဒီလူကြီးသိနေရတာလဲနောက်ကများနောက်ရောက်ခံလိုက်လာတာလားမဖြစ်နိုင်ပါတောင်ကုန်းပေါ်ကတော့ရွာကိုအကြာကြီးကြည့်နေသေးတယ်ဘာလဲကွမင်းနောင်ငါတို့ရွာကိုတနာသွားပြီလားစကားမဆိုမိတော့ကြီးနှုတ်ပိတ်ရတာထိုင်နေလူကြီးကိုကြည့်လိုက်ပြီးတော့ဒီလူကြီးကတော့အေးလူပင်စေးတံကိုတာဖွာလျက်ရှိနေပါ၏အတန်ကြာတော့မနေနိုင်ဒီမို့ဘာကြီးကကျွန်တော်နောက်ကနောက်ရောက်ခံလိုက်လာတာလားလူကြီးကတဟားဟားအော်ရီဒီမလိုက်ပါဘူးကွငါဒီမှာထိုင်နေတာညကလေးကပဲဒါဆိုဘာလို့ကျွန်တော်လုပ်ခဲ့တဲ့မြတွေကိုသိနေရတာလဲအတန်ကျဲကြီးဖြစ်တဟားဟားရီပြန်ပါသည်ပြီးတော့မှအရီကိုရက်ရင်မင်းလိပ်ပြာလွှင့်နေဆိုတာကိုကြားဘူးလားလိပ်ပြာလွှင့်တာရိုးစစ်တိုးတိုးလေးရေရွတ်လိုက်မိသည်ကြားဘူးပါသည်ဒါဟာပညာတရက်ပေပဲတော်ယုံပညာတရက်မဟုတ်စိတ်ဆွမ်းအားကြီးမြင့်သူနှစ်ပေါင်းကြာရွှေသွားလေးကျင့်တင်ကြားထားသူတွေဒါတမြောက်တီပညာကျွန်တော်ကြားဘူးတယ်အေးငါလိပ်ပြာလွှင့်ပြီးမင်းကိုကြည့်နေတာဆိုပါတော့ရိုးစစ်လုံးဝကိုစွန့်အားသွားလိမ့်ပြီကြက်သိန်းတို့ပင်ဖြင်းကနေထားမိသွားလားမသိဒီလူကြီးတကယ်တက်မတက်မသိပေမဲ့ပြောသမျှတော့အကုန်မှန်နေသည်ရိုးစစ်မယုံတလို့ဖြစ်မိသည်မို့ဥကအဲ့ဒီပညာတတ်ထားတာလားအေးလေးကျင့်နေတော့ဆိုပါတော့ကျွမ်းကျန်းကျင်တော့မဟုတ်သေးပါဘူးအဲ့ဒီပညာကိုကျွမ်းကျန်းကျင်ဖြစ်တဲ့နေ့ကငါသိရင်သိမသိရင်ဟိုရုပ်ဓမ္မကောင်သိမဲ့နေပဲအနှဲငယ်ထူးဆန်းသွားသောစကားကြောင့်ရိုးစစ်ကြောင်တောင်ဖြစ်မိသွားသည်ဒါကိုထိုလူကြီးကသဘောပေါက်စွာမေးမေးပြောပြပုံစံဖြစ်ထားပါညကငါရောက်မလာပေမဲ့ငါညမတော့မင်းတို့ဘွဲကိုလာကြည့်လိုက်မယ်ထင်တယ်ညလဲပြတဲ့နေရာနဲ့ငါတို့အိမ်ထဲကနီးနီးလေးကွကိုเจ้าရွာသားတူဖြစ်မှန်းတေချာသွားပြီမို့ဦးကဘာတူလဲငါနာမည်ဖိုးလူတဲ့မကြခင်ကတည်သွားတဲ့ရွာတကြီးဦးပြေးဝါရဲ့တငယ်ချင်းပေါ့ဗျာဖိုးလူဦးဖိုးလူဟုတ်တယ်လေသိပါသည်ဖိုးလူဆိုတဲ့နာမည်ကိုရင်းရင်းနှီးနှီးပင်သိနေတယ်အီလေးစီကဖတ်ခဲ့ရတဲ့စာမှာရောဦးယူဝါကြီးပြောစကားတွေမှာပါဖိုးလူဆိုတာကိုကြားဘူးနေသည်မဟုတ်ပါလားတိုက်တိုက်ဆိုင်ဆိုင်လာဆုံနေတော့ဦးဖိုးလူကိုကြည့်ကရိုးစစ်မဝုံမရဲဖြစ်မိသည်ပြီးတော့တချို့စကားတွေကိုလည်းနားမလည်သည်ကြောင့်ဦးကဒီမှာညာကလေးကထိုင်နေတာဆိုတော့ဘာလုပ်နေတာလဲဒီလိုပါပဲမပြီးသေးတဲ့အလုပ်လေးတစ်ခုကိုဆက်လုပ်နေတာပြီးသွားပါပြီအခုပဲပြန်တော့မလို့ပြောဆိုပဲဥဖိုးလူမတ်တက်ထားရလေဒီပုံစံကြည့်ရဒီမှာစိတ်မြန်ဒီပုံစံရှိသည်ထိုစဉ်မှာပင်ဥဖိုးလူကထင်မှန်မထားသောကိစ္စတရက်ကိုပြုတ်လုပ်လိုက်လေသည်အဲ့ဒါကရိုးစစ်လက်တစ်ဖက်ကိုဇက်ကနေဆွဲကင်လိုက်တာပါရိုးစစ်ပြုံးဆိုတတိလွတ်တလို့ဖြစ်သွားပြီးမျက်လုံးတွင်းမှာပုံရိပ်တွေတစ်ခုပြီးတစ်ခုပေါ်သွားတော့ကောင်လေးမင်းကိုငါတို့ရွာအတွက်အားကိုးပေးရသည်ရိုးစစ်လက်အားသူ၏လက်နှစ်ဖက်ဖြင့်တေးတေးချာချာစုပ်ကင်ပြီးပြောခြင်းဖြစ်သည်သူရဲ့မျက်လုံးတွေကရိုးစစ်မျက်လုံးနှလုံးပေါ်တည်တံ့စွာကြောက်ရောက်နေသည်ဘလောက်ထိလေးနဲ့ကြောင်သူ၏စကားတန်နဲ့မျက်လုံးတွေကတက်တေခံနေပါသေးသည်ပြီးတော့မှလက်ကိုလွှတ်ချကာမင်းသုံးမင်ရွာကိုသွားမှာမလားသွားတော့ထိုမြမင်းပြောပြီးရိုးစစ်ကိုကြောခိုင်းကထွက်သွားတော့သည်သူကတော့မျက်လုံးတွင်းမှပုံရိပ်တွေကိုအုံနောက်တို့ပို့ရင်းအထက်ထက်လှန်ကြည့်နေချိန်၌တလန်းချင်းလှမ်းသွားရမှဘာကြောင့်မှန်းမသိနောက်ကိုပြန်လှည့်ကအော်ဒါနဲ့ကောင်လေးရိုးစစ်ကြည့်လိုက်တော့ဇောညိုတို့အုပ်စုကိုတတိထားအောင်တော့ညာကမင်းကိုမကြည်သွားဘူးဒီလောက်ပါပဲထွက်ခွာသွားပါသည်ရိုးစစ်မှာတော့ဥဖိုးလူအားကြီးကတွေးပေါင်းများစွာနဲ့သူစိတ်ထင်တနာရီဝဲလောက်ရှောက်ခဲ့ရသည်ထင်သည်တော်လန်ခီးပေမို့တခါတရံခီးကမတွင်မြေညီညီ၌သွားရတာတွေရှိတယ်လို့တောင်ကုန်းတောင်ဆောင်များကွေးဝိုက်သွားရတာတွေလည်းရှိသည်အောက်ပေါင်းရှင်း၍တာတော်တော့ဤနေတော့မဘူးတိရိတ်ဝါရိတ်ထူသည်မို့
နေဆက်နေပြောက်လောက်တာထိုးကြနေသည်ဒါကလည်းသုံးပင်ရွာနာနီးလာ၍ပါကိုเจ้าရွာပတ်ဝန်းကျင်မှာတော့တွေးချပူပြင်းကကန်နာရတပွဲပင်ဖြစ်သည်နောက်ဆုံးတော့သူတွေ့ကျင်မြင်ကျင်နေတော့စမ်းချောင်းလေးအားမြင်တွေ့ခွင့်ရခဲ့ပါပြီတောင်ကြချောင်းလေးတစ်ခုပါအနောက်ဘက်မှိုင်းညွညွတောင်တန်းစီမှအစာပြိုးစီးစင်းလာတော့ချောင်းလေးတစ်ခုဖြစ်ပေသည်အကျယ်ဝန်းမရှိတာပေမဲ့ရေကတော့စိမ့်စိမ့်ကြည်နေ၏ထိုးကြနေတော့နေရာအောက်မှာအငွေများပင်တလူလူထွက်ပေါ်နေသေးသည်ချောင်းလေးဟိုဘက်ကမ်းမှာတော့သုံးပင်ရွာဟုထင်ရသည်ရွာတရွာကိုလည်းပြပြလှမ်းမြင်ရသည်ချောင်းရိုးတစ်လျှောက်စိုက်ခင်းများကိုလည်းတွေ့ရသေးသည်ကိုเจ้าရွာစိုက်ခင်းများဖြစ်ပေမည်သူထိုစိုက်ခင်းများနဲ့ဝေးရဘက်သို့လျှောက်လာခဲ့သည်အနားယူမှုကတိတ်ဆိတ်လေကောင်းမွန်လေပေမဟုတ်ပါလားအတော်ရှောင်ပြီးတော့တဲတောင်မြင်ပြပြနဲ့ချောင်းဝကျယ်လေးတစ်ခုဖြစ်ပေါ်နေသည်ကိုတွေ့ရ၏ထိုနေရာလေးမှာပင်ရေချိုးဖို့ဆုံးဖြတ်ခါလွယ်ထားတော့လွယ်ဤကိုနီးစက်ရာတစ်ကိုင်းမှာချိတ်လိုက်သည်ပြီးတော့အင်ကြီးကိုချွတ်ရင်းဝုံခုံချလိုက်တော့အရှိန်ကြောင့်လူကအောက်ခြေသို့ထိုးဆင်းသွားသည်အောက်ခြေနေရန်ကိုခြေဖြစ်ကန်တက်ရင်ရေပေါ်တို့ဘွားကနေပေါ်လာချိန်၌ဟူးကိုရင်းမှလေကိုမှုတ်ထုတ်ရင်ရိုးစစ်ကောင်းကိုဘဲညာခါရမ်းလိုက်ပါတော့သည်လူကခဏချင်းပင်တက်ကြွလန်းဆန်းသွားသည်ဟုထင်လိုက်မိရေမှာအေးစိတ်နေသည်မို့ရှိနေသောဘူးတွေပင်ရေနှင့်ရောသွားတယ်လို့တော်တော်နှင့်အပေါ်ပြန်မတတ်တော့အစုံစံကူရင်ညောင်းညာနေသည်များပူလောင်နေသည်များကိုအတိုးချကူစားနေမိပါတော့သည်ရေကူးလိုက်မောရင်ကမ်းပေါ်တက်နာလိုက်ပြီးရေမှာဆင်းပြီးပြန်စိန်နေလိုက်နဲ့အချိန်တွေဘလောက်ကြာသွားမိသည်မသိတစားတစားဖြစ်တက်လာတော့နေလုံးလေး15ဒီဂရီကျော်သွားစဉ်မှာတော့ရိုးစစ်ကမ်းပေါ်တက်ခဲ့တော့၏လူကတိတိတတာကိုပေါ့ကျသွားသည်ပြီးတော့ထိတ်ဆွဲထားသောလွယ်အိတ်နဲ့အင်ကြီးရှိရာကိုရှောက်သွားလိုက်စဉ်ပါပဲဟာရင်တစ်ချက်ဒိန်းကနေဆောင့်ခုံကခေါင်းနှပန်းကြီးသွားသည်ဖျားရီမျက်လုံးပြူမျက်စံပြူဖြင့်အလျင်စလိုပြေးသွားလိုက်တော့လွယ်အိတ်မှာထိတ်ဆွဲထားသောတစ်ပင်တွင်ရှိမနေတော့ဟာဒုက္ခပဲလူကခဏတာအတိလွတ်သွားတလားပင်ထင်လိုက်မိသည်ကြောင်ကနန်းဖြင့်အနီးအနားရှာကြည့်မိပေမဲ့လွယ်အိတ်နဲ့တူတာမတွေ့ဘာမှမသိတော့ခံစားမှုတွေနဲ့တူတွေးတို့နှထင်စုခဲသွားသည်ထင်လိုက်တော့မျက်ဝန်းတွေတစ်ဖြက်ဖြက်လက်သွားသည်အုံနောက်သွင်းတို့လည်းအတိညာဉ်တွေဖြက်ခနဲ့တိုးဝင်လာ၏ချိတ်ထားတော့လွယ်အိတ်ကသူ့အလိုလိုပျောက်သွားတာတော့မဖြစ်နိုင်ဒါဆိုဘယ်သူယူသွားတာလဲဒိုလွယ်အိတ်ထဲမှာသူ့ဘဝတွေပါသည်အမေရဲ့ဝိညာဉ်တွေထိုထဲမှာကင်းအောင်နေသည်ထိုလွယ်အိတ်ကသူ့အတွက်အတက်တမျှအရေးကြီးသောကိုဘွားအတက်တစ်ချောင်းဒါကိုဘယ်သူယူသွားတာလဲအဖြေတစ်ခုတိတိကျကျမထွက်ပေမဲ့ဒေါသတွေစုဝေလာတော့သိချသည်အုံနောက်တွင်မှလည်းအတွေးတွေတစ်ချက်ပြီးတစ်ချက်ပြေးလွှားနေ၏သူ၏ပေါ်ရောက်မှုတစ်ခုပါပဲစိတ်လိုကိုလိုရေချိုးနေချိန်တွင်တစုံတစ်ယောက်လာယူသွားပွဲရှိသည်ဘသူလဲဘာကြောင့်လာယူသွားရတာလဲလာကလေးကသူ့နောက်မှာခြေရာခံလိုက်လာတာလားဒါဆိုဘာလို့သူတတိမထားမိတာလဲနောက်ဆုံးတော့အဖြေတစ်ခုသာထွက်လာသည်သူပေါ့ရော့လို့ကိုတက်ဝိညာဉ်ကိုကိုနဲ့မကွာမထားခဲ့မိလို့နောက်ဆုံးချိန်လေးလာပြီးဒီနောက်မှာတော့တဒိန်ဒိန်ခုန်နေတော့ရင်ဘက်ရဲ့အလိုအတိုင်းဤနေရာမှထွက်သွားဖို့ဆုံးဖြတ်လိုက်ပါသည်ဘသူယူသွားမှမသိပေမဲ့အကောင်းဆုံးအလုပ်တစ်ခုတော့သူလုပ်ရတော့မည်ဒါပေမဲ့မြေပြင်တနေရာကိုကြည့်ကရိုးစစ်မျက်မှောင်ကျုံမိသွား၏ပဝါလေးတစ်ထည်ကောက်ကင်လိုက်တော့အမဲရောင်အောက်ခံမှာရိုးပုံကောင်းတစ်ခုကိုရေးဆွဲထားလေသည်လာတော့ကဤနေရာမှာမရှိခဲ့တာတေချာသည်ဒါဆိုရိုးစစ်အမြန်ဆုံးပြေးထွက်လိုက်တော့သည်မယမနာပြေးလာခဲ့တော့ခြေထောက်မှာရွာနဲ့အနီးဆုံးတောင်ကုန်းလေးပေါ်အလိုလိုရက်တက်မိသွားသည်မနက်ကအချိန်တော်ကြာအောင်သူရှိနေခဲ့သည့်တောင်ကုန်းလေးယခုထိုတောင်ကုန်းလေးပေါ်မှာလူတစ်တယောက်ထိုင်ကနေသည်တီတီကြပြောရပါကခလေးလေးတယောက်အီလစ်အလကားထိုင်နေခြင်းမဟုတ်မြေပြင်ကိုဒုတ်တစ်ချောင်းဖြင့်ရေးချစ်နေခြင်းဖြစ်၏အောက်ဖက်မှာရှိနေသောရွာကိုလှမ်းမြော်ကြည့်လိုက်မြေပေါ်တွင်ချစ်လိုက်နှင့်မို့ရိုးစစ်စိတ်ဝင်တစားတိုးကပ်သွားလိုက်တော့တင်ချာတပုတ်အားတွက်ချက်နေခြင်းဖြစ်ပါသည်ရောမေထရီနှင့်ပတ်သက်သောပု္ပ္ပစာတပုတ်ရိုးစစ်ရောက်လာသည်ကိုသိ၍ထင်သည်ဤလေးနောက်ကိုလှည့်ကားကြည့်ပြီးတော့ခေါင်းပြန်ကုန်ကမူလအတိုင်းပြန်လဲရေးချစ်နေပြန်သည်သူကြည့်လိုက်ပင်မဲ့မြေပေါ်မှာမို့လားမသိတိတ်မရှင်းလင်ထို့ကြောင့်ခတ်တိုးတိုးပင်မေးလိုက်သည်ဤလေးမင်းတွက်နေတာဘာပု္ပ္ပစာလဲရိုးရိုးအနံပြိုင်စတူကန်ပု္ပ္ပစာတပုတ်ပါဒါပေမဲ့တွက်နေရင်းနဲ့ဒီကိုเจ้าရွာကြီးနဲ့တူလာတွေတွေ့နေရလို့အီလစ်စကားကြောင့်သူအံ့ဩသွားသည်တေချာပု္ပ္ပစာတပုတ်ကဒီကိုเจ้าရွာကြီးနဲ့တူနေတယ်ဆိုပါလားရိုးစစ်စိတ်ဝင်စားသွားကအလျင်စလိုပင်ဘာမှလဲဘာတွေတူနေလို့ပါလဲကောင်လေးကခအေးပင်ပြန်ပြော၏မိကုန်းကတော့ရှင်းရှင်းလေးပဲ
ဒီစတုကန်နာဗဟိုချက်ကိုဆက်တွယ်ထားတဲ့မြင်းဖြောင်တွေတစ်ခုကိုတစ်ခုထက်ဝက်ပိုင်းကြောင်တက်တည်ပြဖို့ဒီမှာပြောဆိုဤလေးကပုံတစ်ပုံအစ်စ်ပြန်ဆွဲပြ၏ဆွဲပြတော့ပုံကိုကြည့်ကပုတ်စာကြီးလိုရင်းကိုရိုးစစ်တဘောပေါက်လိုက်သည် PR နဲ့ QS ကိုတစ်ခုကိုတစ်ခုထက်ဝက်ပိုင်းကြောင်တက်တည်ပြဖို့ပါပဲတိတ်မခတ်ပါသူ့အတိုင်းပင်ဘာမှတော့မခတ်ပါဘူးဒီမှာကျွန်တော်ပြန်တွက်ပြမယ်ဟုဆိုကဤလေးကနောက်တစ်ချိန်ပြန်တွက်ပြသည်ဖြစ်ဆိုပြက်အနေနဲ့ကျွန်တော် PQRS ကိုအစင်လိုက်ဆက်တွယ်လိုက်တယ်ဗျာအဲ့တော့ PQRS ကအနက်ပြိုင်စတုကန်ဖြစ်သွားပြီဒါဆိုပြီးပြီပေါ့ sequence theory အရ PQ နဲ့ RS တို့ဟာတစ်ခုကိုတစ်ခုထပ်ဝက်ပိုင်းသွားပြီဟုတ်ပါ၏ဤလေးတွက်ပြဒီကိုကြည့်ပြီးရိုးစစ်လက်ခံကောင်းချိန်မိသည်ဒါပေမဲ့ထပ်ဝက်ပိုင်းတာကတော့ဟုတ်ပါပြီဒါပေမဲ့မင်းခုနကပြောတဲ့ကိုเจ้าရွာနဲ့တူနေတယ်ဆိုတာဘာကိုပြောတာလဲဒီပုံလေးဗျာဒီပုံကိုတေချာကြည့်ကျွန်တော်တို့ကိုเจ้าရွာနဲ့တူမနေဘူးလားပထမဆုံးပုံကိုလက်ထောက်ပြတီကြောင်သူတေချာကြည့်မိပါသည်ဒါပေမဲ့ရှင်းလင်းရရမှုတော့ခေါင်းထဲမှာပေါ်မလားဒါကိုသဘောပေါက်တည်ထင်သည်ဤလက်ကဒီမှာစတုကန်ပေါ်က ABCD ကိုဖြတ်ပြီးကြည့်လိုက်ကျွန်တော်တို့ရွာ COE နဲ့တူမသွားဘူးလားဟင်းရိုးစစ်အလျင်သလိုပင်တောင်ကုန်းပေါ်မှာရွာကိုလှမ်းကြည့်လိုက်သည်ပြီးတော့ဤလေးပြတော့ပုံကိုပြန်ကြည့်ဟုတ်သည်ဒီစတုကန်ကရွာကိုအတွင်းမှထားကကန်ဗီယိုခတ်ထားပုံနဲ့တော်တော်တူသည်ပိုပြီးတူတာကတော့ PQRS ပဲရွာကိုကြည့်လိုက် PQRS နေရာမှာဘာတွေရှိတယ်လဲလို့ရွာကိုမျက်နှာမူကတေချာထက်ကြည့်လိုက်တော့ S နေရာမှာရွာဝင်ပေါက် P နေရာမှာစာကြည့်လိုက် Q နေရာမှာတုတ်တံ R နေရာမှာရွာထပ်ပေါက်ဟုတ်တယ်မလားရိုးစစ်အစိုးကိုဤလက်ကခေါင်းချင်းထောက်ခံသည်ဤလက်ကပင်ထူးဆန်းမနေဘူးလားအေးကွာထူးဆန်းတယ်ပြီးတော့နောက်တစ်ခုလည်းထူးဆန်းနေတယ်လို့ပဲဗာလဲအမှန်ဆို S နေရာကဝင်ပေါက်ဆို Q နေရာကထွက်ပေါက်ဖြစ်ရမှာလေဘာလို့ R နေရာကိုထွက်ပေါက်ကရောက်သွားရတာလဲရွာကိုကြည့်ကဤလက်အတန်ကြာငြိမ့်သက်သွား၏ရိုးစစ်ပြောဆိုမှုကိုသူတခါမှမစင်စားမိခဲ့တယ်လို့မျိုးပြီးမှခေါင်းကိုညှိကလေတံအေးဖြစ်ဟုတ်တယ်နော်အေးဒီပုံကရွာနဲ့တော်တော်တူတာပဲရွာကိုဖျက်ဆီးနေတဲ့တဲเจ้าမပါတာကလွဲလို့ပေါ့မင်းဒီပု္ပ္ပာကိုဘယ်ကရတာလဲစာကြီးတွေကငှားလာတဲ့စာအုပ်ထဲကပြီးတော့ဒီလိုပုံမျိုးတစ်ခုကိုလည်းရက်ခအိမ်မှာတွေ့ဘူးတယ်ဘာတဘောလဲတော့မသိရက်ခဆိုမှရိုးစစ်လာရင်ကိစ္စကိုသတိရသွား၏ထို့ကြောင့်ချက်ချင်းပင်မင်းဒီလက်ကင်ဘွားကိုမြင်ဘူးလားအလျင်စလိုရိုးစစ်ပြတော့ဤလက်ကတစ်ချက်ကြည့်ကမြင်ဘူးတယ်လေဤလက်ပုံစံကဘာမှအတိတ်မထူးဆန်းတယ်လို့ပေါ့ပေါ့ပါပါအဲ့ဒါစောညိုလက်ကင်ဘွားဘာကျဲလောင်သွားတော့အော်ဒန်တစ်ခုနဲ့အတူလူကကြက်သိန်းတို့ဖင်းကနေထသွားသည်တေချာလို့လားမင်းဘလို့တိတာလဲကျွန်တော်ညတိုင်းသူတို့စီသွားအိတ်နေရတာဗျာတိတာပေါ့တေချာသွားလိမ့်ပြီဒီကလေးလေးမလိန်တတ်ကြောင်သူအစာကလေးကတိသည်ဒါဆိုရင်တော့လှုပ်เสียတစ်ခုပဲရှိတော့၏အန်ကိုတစ်ချက်ကြိတ်ကလက်တီးကိုဆောက်ရင်စောညိုလက်ကင်ပွားတာမှန်ရင်တော့မရရအောင်ပြန်ယူရမှာပဲဤလေးကနားမလဲတယ်လို့လှည့်ကြည့်ကဘာကိုပြန်ယူမလို့လဲဘာလဲငါလွယ်အိတ်